synthetic phonics เนี่ยออโทฟอนิกส์เนี่ยกว่าชัดแจ้งปาร์ทโฟร์อันนี้จุดสุดไล่ไปเลยป่ะเนาะจมาร์ก็อีซินเทติกฟอนิกส์ดีดีสักลงเนี่ยซาวด์กูไปจมาร์รู้อะไรนะตัวอย่างฟอร์แมตแพทเทิร์นกูมาเต็มไอ้ตัวจังไปรู้คลีริกอะดีโคชิ่งโน้ตคอร์เรตตัวว่าตัวฟอร์มูลาดังนี้ดังนี้เนี่ยป่าวยิ่งไปรู้แต่เนี้ยทรัพย์กูแบบว่าเฮ้ยเอ๊ะเซ็ต No, we can't make that sound. That's how we make tomorrow. Vowel machine. Hey, let me walk through a through the lungs in the lungs in the woods. The lungs go down the road through a mingle look at through a through sharp air through a through explore look at through a little bit of the lungs in the woods. That's how we do. There's a basket that I'm using explore bono. Daga clearly go ni go hen e share sure daga child center method chit di ba ma ni lo chi chi ya di ba na ja lo chuma lo ga recognize the words di sa ga lo yo na pi ma ya ai pa chai mo in ha ba at it ai pa chai lo sia ma ga pi lai le ปีไล่ပြီးတော့มาจมารุก็ตะคูบิตะคูบิตะคูจมารุတွေကအစာထိုးပြီးတော့အဲ့အတန်တူကိုကော်ပီလုပ်ပြီးတော့จมารุတွေကနောက်ထပ် new sound တွေထွက်တယ်အဲ့ဒါကြောင့်မလို့จมารุတွေက root learning ခေါ်တယ်သူက similar to root learning တကယ်လို့အဲ့အတန် format ကိုမပြီးရင်ဒီဟာကခလေးကရုပ်တရက်ရဖို့ခက်တယ်အဲ့ဒါကြောင့်မို့သူတို့မှာကကျမတို့ကကြတော့ဒါက methodology ရဆိုကျမတို့က word family လို့ခေါ်တယ်ရှင်အဲ့တော့ in family ဆိုရင် sin pin tin အဲ့လားစကလုံးကြီးညာရည်လာတယ် at family ဟုတ်လားဒီစကလုံးဒါမိမိတို့တွေ ဘာဖြစ်ဖြစ်ပြောခလေးတွေနဲ့ကူညီပေးတဲ့အခါမှာခလေးတွေနဲ့လည်းအတူတူ study လုပ်ဖို့တော့သိမှာ analogical needy ဒီခု word family ကိုအခြေခံပြီးတော့မှသူနဲ့အတန်တူကိုဒါပြောရမယ်ဆို copy ဆွဲ ချပြီးတော့နောက်ထပ် new words တွေကိုလုပ်တယ်အဲ့တော့ဘာနဲ့ပြောရလဲဆိုရင် clean မှာက explore လုပ်တယ်ဆိုရင်နေရာသိမ်းရှိတော့ဘူးလူကြီးကအရှိရနေပြောပြလိုက်ရင်ပြောပြတဲ့ဥစ္စာကိုအိုးဒါဒီလိုလုပ်ရပါလားဆိုတော့သူတို့ကသူတို့နောက်ထပ် sound တွေကိုထပ်ပြီးတော့ထပ်လုပ်ရတာပေါ့နော်အဲ့တော့ဟိုဘက်က explore လုပ်တဲ့ skills နဲ့ဒီဘက်က explore လုပ်တဲ့ skill နဲ့ဆိုရင်ဟိုဘက်က synthetic phonics ကပို့ပြီးတော့အကလေးကြီးပို့ပြီးတော့ skillful ဖြစ်တာပေါ့ဒါဆိုသူကအများကြီးစဉ်းစားနေရတာ ကျမကဘယ်ဟာကိုမှတိုက်ခိုက်ဖို့စိတ်ကူးမရှိဘူးเนาะ jolly phonics လို့ကျမမသုံးဘူးကျမသုံးတာက synthetic method ဒီဘက်မှာ also phonics လို့မသုံးဘူး analytical method အဲ့တော့ analytical method ကိုအခြေခံပြီးတော့ ဟိုရေးဆွဲထားတဲ့စာအုပ်ဒီ export ဖြစ်တဲ့ကြောင့်မို့ ကျမက အဲ့ဒါကို export လို့ပဲပြောလိုက်တာဒါပေမဲ့ဒီ analytical method နဲ့ရွေးထားတဲ့စာအုပ်တွေကအများကြီးရှိတယ် ဒီ export ကမှဒါသူ့ရဲ့ကဘာကြီးမဟုတ်ဘူးပေါ့နော်အဲ့တော့မိမိတို့အမြဲတမ်းဟိုဝေခွဲမရဖြစ်နေတယ်ပေါ့နော်ဒီ export ကကောင်းလား jolly phonics ကကောင်းလားဆိုရဲမိကုန်းလေးကိုကျမရဲ့ဗီဒီယိုလေးတွေကိုကြည့်ပြီးတော့မိမိတို့ဒါအဲဘယ်လိုပြောလဲအာကျမရဲ့ဒီ knowledge sharing ဒီမိမိတို့အတွက်ဒါတစ်ခုခုထောက်ပြုရဲဆိုရင်ကျမကဝမ်းတာပါရှင်အားလုံးကျေးဇူးတင်ပါတယ်